ရာတိဗိတန္တရာဝစီယမတန္တရာဝစီယမမြမြောက်၍လွမြောက်၍နိဗ္ဗာန်ကိုနိဗ္ဗာန်ကိုမြမောက်ပြုပါရာခြင်းမြမောက်ပြုပါရာခြင်းအကျုံငါအကျုံတန်ကာတိဟုသောတန်တိဟု ချက်တဏမြတ်သုံးပါးနှင့်သုံးပါးနှင့်အင်္ဂါ၅ပါးရှိသောအင်္ဂါ၅ပါးရှိသောတိလတော်မြတ်သိက္ခာဗုဒ္ဓကိုသိက္ခာဗုဒ္ဓကိုကျင့်သုံးခံယူတောက်တည်ပါ၏အရှင်ဘုရားအရှင်ဘုရားအပ္ပမတိနတမ္ပါတိတာ အာမဘန္ဒီပါဤရှင်ဖျားမိမိတို့ရဲ့ချမ်းသာသောဣရိယာပုညနှင့်တရားများနာကြနိုင်ပါပြီအဲ့တော့ဘုရားပုဂံတို့ရောက်ရှိလာတော့တာဖြစ်တည်တွင်မှုတရားဟောတဲ့နေရာမှာဥစဉ်တို့လိုရင်းတို့ရှင်တို့တို့တုတ်တုတ်ပဲဟောကြားနိုင်တော့မှာပါတရားဟောတရားစစ်ချိန်လေးကြာလာတာဖြစ်တည်တွင်မှု ကြတော့မှာဖြစ်ပါတယ်။ဘုရားတို့ရဲ့မောင်းတော်မြည်စင်းဒီစနစ်ကိုကဟောကြားတဲ့တရားကိုနာကြရသည့်နာတရားမဟုတ်ဘဲနဲ့တကယ်လို့တကယ်ကြင်ကြံကြိုးစားပွားများအားထုတ်ရတဲ့ကမ္မထန်ဒီစနစ်ဖြစ်ပါတယ်။ဘုရားတို့မြည်စင်းဒီပြန်ပြတတ်နေတဲ့ရိတ်တာတွေမှာတရားဟောတရားနာတရားစစ် တချိန်တားလျင်သတ်မှတ်ထားပြီးတော့ကျန်တဲ့အချိန်တွေဟာတရားအထုတ်ရတဲ့အချိန်တွေဖြစ်ပါတယ်။ဘုရင်တို့အတူချုပ်ဆေးရတရားစကံဖွင့်တဲ့တကြံတရားစကံတွေပါဆိုလို့ရှိရင်တောင်မှတရားဟောတာနေ့ရှင်းနိုင်တစ်ချိန်နဲ့ညပဲရှင်းနိုင်တစ်ချိန်နှစ်ချိန်ဟောကြားပြီးတော့တရားထိုင်ချိန် 7 ချိန်တိတရားထိုင်ခိုင်းပါတယ်။ဒါကြောင့်မနောမြေစင်းဒီတရားနည်းစနစ်ဆိုတာကမ္မဋ္ဌာန်းဒီစနစ်နဲ့ပတ်သက်တဲ့ဆောင်းရံဆောင်းရံကျင့်စဉ်တရားတွေဟောကြားပြသပေးပြီးတော့ယောဂီပုဂ္ဂိုလ်ကကမ္မဋ္ဌာန်းဒီစနစ်တွေခံယူဟာကိုယ့်ရဲ့ကံနဲ့မှာကိုယ့်ရဲ့လုံလဝိရိယကိုမှုတည်ပြီးတော့ကြိုးစားပွားများအထောက်ရတဲ့ ကမ္မထာနိစ္စနေဖြစ်ပါတယ်။ဒါမြတ်စွာဘုရားရဲ့လိုကြတိုင်းပြောမယ်ဆိုလို့ရှင်လည်းပဲအမတ္တမကဲဝင်ပါတယ်။မြတ်စွာဘုရားကဒုံမကြီးကိစ္စမတ္တပအခါတတော်ချက်သားတို့တဲ့တင်းတို့ကိုယ်တိုင်သာကြင်ကြံကြိုးစားပွားများအထုတ်ဖို့လိုအပ်တယ်။ငါဘုရားရှင်တို့မိတီမှာလမ်းစဉ်ကိုယ်တိုင်ညွှန်ကြားပြသပေးနိုင်နေတဲ့ ဆိုလိုတာကတော့မြတ်စွာဘုရားကလီလာကိုဘယ်လိုပြကျင့်ရမလဲ၊ဓမ္မတိကိုဘယ်လိုထူထောင်ရမလဲ၊ဝိပဿနာပညာတရားစကံပညာစကံကိုဘယ်လိုသွားရမလဲ၄စနစ်တားလျင်ပြီးတာတကယ်ကျင့်ကြံကြိုးစားပွားများအားထုတ်ဖို့လိုအပ်တာကဘုသူတို့ရဲ့တာဝန်တွေလေလို့ဆိုလို့ရှင်တတ္တဝါတွေရဲ့တာဝန်ပဲ။ဒါကိုလည်းပဲဦးဇင်းတို့ကမောင်နှံမြင့်တဲ့ရဆရာတော်ဘုရားကြီးပြတာခေတိနိနာနိတယအတိုင်းသွေမတိန် ကမ္မဋ္ဌာန်းဒီစနစ်တွေကိုပြန်ပြုတဲ့နေရာဖြင့်ပြန်လဲပြတ်တာပေးတာအဲ့လိုပြတ်တာပြီးတဲ့အခါမှာညဘက်9နာရီမှာမောင်နှံမြင့်စင်းဒီနဲ့ပတ်သက်တဲ့ကမ္မဋ္ဌာန်းကျင့်စဉ်တွေစောင့်ရှောင်ရံတွေဟောကြားပေးတယ်။ပြီးတော့ပြီးဆိုရင်ဒါလေးတွေမိမိတို့ကသိရှိနားလည်တော့ပြီဆိုလို့ရှိရင်ကိုယ့်ရဲ့အိမ်မှာအချိန်ရောက်ပြီးပြီးတော့ကြိုးစားပွားများအားထုတ်ရမှာက မိမိတို့ရဲ့တာဝန်ပဲဖြစ်ပါတယ်။အဲ့တော့ဒီနေရာမှာမနောမြင့်တဲ့ဆရာတော်ဖျားကြီးပြောတဲ့ဩဝါဒစကားကကိုလိုအားကကိုရတာကိုနေအတွက်ကိုရတာဘယ်သူမှလုပ်ပေးလို့မရဘူး။ဒီမှာပဲဖြစ်ဖြစ်ရိတ်တာမှာပဲဖြစ်ဖြစ်တရားထုတ်တဲ့အခါမှာကိုလိုအားကဓမ္မလိုအားကပေါ့နော်ကိုလိုအားက ကိုရမှာပဲ ကိုကတနာကြီးချိန်ပေးမယ်ဆိုရင်တနာကြီးလောက်ပေးရမယ်
နိုင်နှစ်နာရီချိန်ပေးမယ်ဆိုရင်နှစ်နာရီလောက်ပဲရမှာပဲအဲ့တော့ကိုလိုအားကကိုရတာကိုနေအတွက်ကိုရတာဘယ်သူမှလုပ်ပေးလို့မရရခုလည်းပဲမိမိတို့ရဲ့အိမ်မှာအားထုတ်တဲ့အခါမှာကိုလုပ်တဲ့လောက်ပဲရရှိမှာပဲဖြစ်ပါတယ်အဲ့တော့ခုဘုရားပုဂံတွေရောက်လာတဲ့အခါမှာတခုပြောဖို့လိုအပ်တာကဘုရားဖူးလို့ရတဲ့ပုဂ္ဂိုလ်လည်းရှိလာမယ်ဘုရားဖူးလို့မရတဲ့ပုဂ္ဂိုလ်လည်းရှိလိမ့်မယ်ဘုရားဖူးလို့ရတဲ့ပုဂ္ဂိုလ်တွေပြောစရာမရှိပေမဲ့ဘုရားဖူးလို့မရတဲ့ပုဂ္ဂိုလ်တွေတော့စိတ်ထဲမှာတန်တရားတွေဖြစ်တတ်တယ်တကယ်ရနေကြတာရောဟုတ်ရဲ့လားတကယ်မမြင်ပဲမြင်များရှောင်နေကြတာလားပေါ့နော်ရှင်မတန်တရားတွေဝင်တတ်ပါတယ်ဒါတွေကိုသိလို့မဟုတ်တဲ့ရဲ့မောင်နှံမြေစင်းတော်ရဆရာတော်ဘုရားကြီးတော့ကြောင့်ပါကမထံပြသတဲ့အခါနှစ်ပေါင်း30တိတိဟောဒီနီးစနစ်တွေကိုဘုရားတွေဖူးရတယ်ဆိုတာဘယ်သူမှမပြောရဘူးဆိုပြီးတော့ပိတ်ပင်ခဲ့တာဘာလို့ပိတ်ပင်ခဲ့တာလဲလို့ဆိုလို့ရှိရင်မယုံတဲ့ပုဂ္ဂိုလ်တွေအတွက်အငင်းပွားယုံတန်တရားဖြစ်ယုံအကုသိုလ်များယုံပဲဘာမှအကျိုးတူမရှိဘူးဒါကြောင့်မို့ကမ္မထံအာတုချင်တယ်ဆိုလို့ရှိရင်တော့ကြောင့်ပါဇေရလာထိုင်တိုင်းတလလာထိုင်တိုင်းနောက်နှစ်လလာထိုင်တိုင်းလာထိုင်တဲ့ပုဂ္ဂိုလ်တွေကိုတရားပြတတ်ပြီးတယ်ပြီးသွားပြီဆိုရင်ဒီနည်းစနစ်တွေသင်ကြားပြီးကမ္မဋ္ဌာန်းအားထုတ်လို့ပြန်တော့မယ်လို့ဆိုလို့ရှိရင်ဆရာတော်ပြန်ဤအမေတန်းပြိပင်နာကအခုတရားတွေ့ကြုံတွေကိုဘယ်သူမှမပြောနေဒါလေးကိုပဲခတိဝင်ခံကျယ်ယူပြီးတော့ပြန်လွတ်ပါတယ်မယုံတဲ့ပုဂ္ဂိုလ်တွေအငင်းပွားယုံစကားများယုံတန်တရားဖြစ်ယုံအကုသိုလ်ပွားယုံကလွဲပြီးတော့ဘာမှအကျိုးတူမရှိလို့ပြိပင်နေတာပါနှစ်ပေါင်း30တိတိဒါဥစဉ်တို့ရဲ့အညာမှာဥစဉ်တို့ရဲ့အဘိုးဘွားတွေဆိုတာသူတို့ဆိုလို့ရှိရင်ဥစဉ်တို့စာသင်သားဘဝကလေးကဒီနေ့စနစ်တွေကိုဆရာတော်ပြရည်စီမှာဒါနီးခံပြီးတာအထုတ်ပြီးတာအဲ့တော့ဥစဉ်တို့ကငငယ်တုန်းကတော့ဆရာတော်ပြကြီးသုံးခန်းကျွေးပွေးတယ်ပေါ့အဲ့တော့ယောဂီပုဂ္ဂိုလ်တွေတို့ရချောင်းလေးတွေမှာကမ္မဋ္ဌာန်းချောင်းကတ်ချောင်းလေးတွေမှာထိုင်ပြီးတော့မျက်နှာကြီးတွေဘဝစီးပြီးတော့အထုတ်နေတာစိတ်ထဲမှာပဝင်မကြဓမ္မထအထုတ်တယ်လေပြောသည်ဘာကြောင့်မျက်နှာကြီးတွေပဝါစီးထားတာလေပေါ့တိတ်ပြီးတော့ပဝင်မကြဒါကြောင့်မို့ဒီနိစနစ်ကိုကိုဆရာတော်ဘုရားကြီးရဲ့နိစနစ်ဖြစ်ပြီးမဲ့စိတ်မဝင်စားခဲ့ဘူးပေါ့နော်ဒါနဲ့ဥစဉ်တော့2000ခွင့်မှာအချောင်းပြင်းပြို့ကြောင့်ဒါကမ္မထနိစနစ်တွေတည်ယုံပေါ်ရခဲ့တယ်ပေါ့နော်ကိုဆိုလို့ရှိရင်ပြန်လည်ပြီးတော့ပြတ်တော့ကိုရလာတာပဲပေါ့နော်အဲ့တော့ဒီမောင်နှံမြေစင်းတွေဟာတကယ်အာထုတ်ပြီးတော့တကယ်လက်တွေ့မှာယုံတဲ့ပုံကိုယ်တွေဆိုလို့ရှိရင်ပို့ပြီးတော့မှအစင်ပြေတဲ့၄စနစ်ပဲဖြစ်ပါတယ်အဲ့တော့ပြားဖို့လို့ရတယ်ပြားဖို့လို့ရတယ်ဆိုတော့တချို့ကဘဝကြီးစိတ်ဓာတ်တော့ဘဝထဲမှာပဲတွေ့တယ်လို့ထင်တတ်တယ်ဘဝထဲမှာတွေ့တာမဟုတ်ပါဘူးတချို့ကလည်းပဲကိုယ့်ရဲ့အိမ်ကနေဖျားကြည့်ရကိုလှမ်းမြော်ပြီးတော့မှကြည့်ရတဲ့ပုံစံမျိုးမြင်ရတယ်လို့ထင်တတ်တယ်။အဲ့ဒါလိုလှမ်းမြော်ပြီးတော့ကြည့်တဲ့ပုံစံမျိုးလည်းမြင်ရတာမဟုတ်ပါဘူး။တချို့တော့လည်းပဲစိတ်ထဲကနေစိတ်ကူးနဲ့ပုံဖော်ပြီးတော့မြင်ရလို့လျှောက်ကြတာဆိုပြီးတော့လည်းထင်တတ်တယ်။အဲ့ဒါလိုလည်းမဟုတ်ပါဘူး။ဆိုလိုတာကတော့ဘုရားဖူးလို့ရတယ်ဘုရားဖူးလို့ရတယ်ဆိုတာကဘဝထဲမှာပေါ်တဲ့အပေါ်မျိုးလည်းမဟုတ်ဘူး။အိမ်ကနေလမ်းမြော်ပြီးတော့မှကြည်ရတဲ့မြင်ကွင်းမျိုးလည်းမဟုတ်ဘူးစိတ်ကူးနဲ့ပုံဖော်ပြီးတော့ထင်ရမြင်ရကိုပုံဖော်ပြီးတော့မှစိတ်ကူးနဲ့မြင်ရတဲ့ပုံစံမျိုးလည်းမဟုတ်ဘူးအဲ့တော့ဖျားဖူးရတယ်ဆိုတာဒါဖြင့်ဘယ်လိုလဲလို့ဆိုလို့ရှိရင်လူကိုယ်တိုင်ခန္ဓာကိုယ်ကိုယ်ဤတစ်ခုရောက်သွားပြီးတော့အပြင်မှာပကတိပုံစံတိုင်းတွေ့နေမြင်နေရတာဒါကိုဘုရားဖူးရတယ်လို့ခေါ်ပါတယ်ဒီနေရာမှာဘုရားဖူးရတာနဲ့အာယုန်နမိတ်အလင်းပေါ်တာမသေးကွဲတဲ့ယောဂီပုဂ္ဂိုလ်တွေရှိပါတယ်ဥစဉ်တော့တရားထုတ်တဲ့အခါမှာဝါယဝမတ်တွေမှတ်ပြီးဆိုရင်နမိတ်ဟာပုံသဏ္ဍာန်နမိတ်လည်းပေါ်တယ်အလင်းနမိတ်လည်းပေါ်တယ်အ
အဲ့တော့ပုံသဏ္ဍာန်နမိတ်တီဆိုတာကရှင်ပြည်တော်တောင်တွေလည်းပေါ်တယ်။ဘုရားရုပ်ပွားတော်တွေလည်းပေါ်တယ်။ဘုရားဆင့်တူတော်တွေလည်းပေါ်တယ်။အဲ့တော့ဒီလိုပေါ်လာတဲ့အရာကိုယောဂီပုဂ္ဂိုလ်တွေတပည့်တော်တို့ဘုရားဖူးခံမရောက်ခဲ့ကြတဲ့ဘုရားတွေဖူးနေရပြီဘုရားဆိုပြီးတော့ရှောက်ကြတာရှိတယ်။ဒါကိုဘုရားဖူးရတယ်လို့ခေါ်တာမဟုတ်ပါဘူး။သူဘုရားဖူးရတာမဟုတ်ပါဘူး။ပုံသဏ္ဍာန်နမိတ်ထင်နေခြင်းပဲဖြစ်ပါတယ်။ဘုရားဖူးလို့ရတယ်ဆိုတာကယခုမိမိတို့တရားတို့လို့လင်းလမေးရလာပြီးတော့ပြီဆိုရင်ခုရဲ့စိတ်ကလေးကိုပုတ်လွတ်ပြီးတော့လူကိုယ်တိုင်ရောက်သွားတကယ်တို့နေရာတွေ့ရမှဘုရားဖူးရတယ်လို့ခေါ်ပါလေပေါ့နော်ဒါကြောင့်မို့ဘုရားဖူးရတယ်ဆိုတာကစောစောပြောခဲ့တယ်လို့ပေါ့နော်စိတ်ကူးလေးနဲ့ပုံဖော်ပြီးတော့ရှောင်နေတာမဟုတ်လူခန္ဓာကိုယ်ကတစ်ခုပါဝရောက်သွားတာအဲ့တော့ဝိပဿနာစကားနဲ့ပြောမှဆိုလို့ရှိရင်တော့ယခုချိန်ကနေစပြီးတော့ပြင်ရုပ်တရားနံတရား क्वे တဲ့သဘောတရားပဲ။ဘုရားဒီမှာရှိနေတဲ့ခန္ဓာကိုယ်ဝဲတစ်ခုကဒါရုပ်တရား။ကိုယ့်ရဲ့ခန္ဓာကနေပြီးတော့မှဒီစိတ်ကလေးကတည်နေတာကဒါနံတရား။ရုပ်နာကဒီနေရာကနေစပြီးတော့ क्वे တာပေါ့နော်။အဲ့တော့ခန္ဓာကိုယ်ဝဲတစ်ခုရောက်သွားတဲ့အခါမှာဘလောက်တီအံ့ဩစရာကောင်းတာလဲဆိုလို့ရှိရင်ဘုရားရှင်မှာဘာရှိတယ်ဆိုတာအကုန်တွေ့ရတယ်။ဘုရားဆောင်တတ်တယ်လည်းပဲတွေ့ရတယ်ပေါ့နော်ရွှေတခုဘုရားတို့ပုပ်ပြီးဆိုလို့ရှိရင်စိန်ဘုရားမှာကြောက်နေပြနှလုံးတည်ထားတယ်ပေါ့နော်အဲ့ဒါလေးတရားစရေးတွက်လို့ရတယ်လူရှင်ကပီးတရားစဖတ်လို့ရတယ်နောက်တကထိတွေ့ gain တွေ့တဲ့အရာတာကိုလည်းပဲခံစားရတယ်ပေါ့နော်အဲ့တော့ဥစဉ်တို့ဘုရားဘုရားကဒါတွေမရှုံးပါဘူးဘုရားဖူးလို့ရတယ်ဆိုတာပထမတရားထုတ်တော့မြေစင်းဒီအာထုတ်တော့မယုံတဲ့စိတ်နဲ့ပဲအထုတ်တာပဲပေါ့နော်။ငါလည်းရမှာမဟုတ်တော့ပါဘူးပေါ့နော်။ဟုတ်လည်းမဟုတ်တော့ဘူးပေါ့။ဒီလိုပုံစံမျိုးနဲ့ပဲအထုတ်တယ်။အထုတ်ပြီးသင်ပြချဖို့လင်းနမိတ်တွေရတယ်ပေါ့နော်။စိတ်ထဲမှာတော့တန်တရားလေးတော့ရှိနေတာပဲ။သို့တော့ယုံကျင်တဲ့စိတ်ကလေးဖြစ်လာပြီ။လင်းနမိတ်ကရလာတယ်ပေါ့နော်။လင်းနမိတ်တွေအထုတ်ရင်းနဲ့လင်းနမိတ်လုံးလေးရနာသီးပြားလေးမှငြိမ်းလာ။အဲ့တော့စိတ်ထဲမှာတော့ပျော်လာတယ်။ဒါပေမဲ့ကိုယ့်ကိုပြဖို့လို့ရအောင်ပဲလို့မထင်ဘူး။တောင်ပို့ကြည့်တယ်ပေါ့နော်လင်းနမိတ်လေးဟာပီကေလေးကိုစားပြီးတော့မှအချိုတက်ကုန်တဲ့ပီကေလေးကိုနိုင်ရမပေါက်လိုက်တဲ့အခါမှာဖက်ခနဲ့ကတ်သွားတယ်လို့ပဲလင်းလုံးလေးကကတ်သွားတာအဲ့မှာအံ့ဩသွားတယ်ပေါ့နော်တကယ်သွားတာပါလားပြန်ပြီးတော့ယူတယ်နာသေးပြမှာပဲဖက်ခနဲ့ပြန်ရောက်တယ်ပို့လိုက်တယ်ပြန်ယူတယ်ပေါ့နော်ဒါနဲ့နိုင်ရကိုဖောက်ပြီးတော့ဟိုဘက်ခန်းကိုဖောက်ပြီးတော့ကြည့်တယ်နိုင်ရကပေါက်ထွက်နိုင်ရကြီးကဟိုးလို့တို့ရောပေါက်ကြီးပေါက်ထွက်သွားပြီးတော့ဟိုဘက်ကမှထိုင်နေတဲ့ယောဂီအားစပတ်ပြီးတော့မှမြင်နေပေါ့နော်အဲ့မှာမှယုံကြည်မှုတော်တော်လေးဖြစ်သွားတယ်အဲ့တော့ဘုရားဖူးတဲ့ကံမလေးပဲပေါ့နော်ဖူးတယ်ပေါ့နော်ဖူးပြီးသွားပြီဆိုရင်ဘုရားကြောင်းတရားဘုရားပေါ့နော်ဘိနိယမပါရှိတယ်ပေါ့နော်ဘိနိယမမိချစ်လျက်ဘိနိယမတင်တာမိချစ်ခဲ့ပြီးမှပါရှိတယ်အားစအကုန်လုံးကြည့်ကတော်ဝဲဆိုလို့ရှိရင်လည်းပဲငပြောစီဆိုလို့ရှိရင်ဘယ်နှလုံးကစအကုန်လုံးရှိလိုက်တယ်အဲ့တော့ကပြောလို့ဝဲထဲမှာဘာပါတယ်ပေါ့နော်အကုန်လုံးရှိပြီးသွားပြီဆိုလို့ရှိရင်အမြဝေပြီးတော့ပဝါချွတ်ပြီးတော့တန်းသွားကြည့်တာကိုတွေ့ခဲ့တဲ့ဥစားတွေအကုန်လုံးပေါ့နော်ပကတိတိုင်းတွေ့ရမြင်ရတာပေါ့ရုပ်ဘွားတော်ကိုတွေ့တဲ့အခါတခုတူးခြားတာကအပြင်းမှန်ဖူးတဲ့အခါတကယ်အကြည်တက်ကြည်နုမှုမဖြစ်ဘူးစိတ်နဲ့တကယ်ဖူးလိုက်တဲ့အခါတကယ်မြတ်စွာဘုရားရဲ့အသားရည်တွေကိုဖူးနေရတယ်လို့စိတ်ထဲမှာလှိုက်လိုက်လဲလဲနဲ့ပီတိတွေဖြစ်တာဘုရားဘုံမှာယုံကြည်တဲ့စိတ်ကလည်းမတန်မပြင်းထန်လာတယ်မျက်ရည်တွေကြာရလောက်တဲ့ဒီအောင်လို့ဖြစ်ပါလေပေါ့နော်အဲ့မှာတတတရားတွေတိုးတက်တိုးပွားလာတာလုံခြင်းမှုအကောင်းလာတယ်ပေါ့နော်တရားပေါ်မှာတရားတကယ်လှုပ်ရှင်တဲ့စီဖြစ်လာတယ်တရားထုတ်ရတာမပြင်းတော့ဘူးပေါ့နော်ကိုယ့်ရဲ့စိတ်ထဲမှာပဲဒီဘဝမှာပဲငါတရားထုတ်တရားမြတ်ရနိုင်တယ်ပေါ့နော်ဒီလိုလုံခြင်းမှုတွေအကန့်ပြီးတော့တရားထုတ်ရတော့ကိုပျော်သွားတော့တယ်ပေါ့နော်ဒါကြောင့်မို့ဘုရားဖုလို့မရတဲ့ပုဂ္ဂိုလ်တွေကစိတ်တမ်းမကြစိတ်မညစ်ပင်နေပေါ့နော်ကိုယ်ကစိတ်ရဲ့စိတ်ကိုအေးအေးဆေးဆေးလေးထားပြီးတော့ဘုရားများဆက်လက်ဖူးဖို့လိုအပ်ပါတယ်ပေါ့နော်ဒီနေရာမှာဘုရားဖူးလို့မရတဲ့ပုဂ္ဂိုလ်တွေရှိတယ်ပေါ့နော်အဲ့တော့ဘုရားဖူးလို့မရတဲ့ပုဂ္ဂိုလ်တွေကဘယ်လိုပုဂ္ဂိုလ်တွေလဲဆိုတော့နံပါတ်1ကယုံကြည်မှုမရှိတဲ့ပုဂ္ဂိုလ်ကလည်းဘုရားဖူးလို့မရနံပါတ်2ကအလင်းနမိတ်မရှိတဲ့ပုဂ္ဂိုလ်ကလည်းဘုရားဖူးလို့မရနံပါတ်3ကဘုရားဖူးပုံဖူးနည်းကိုနားမလည်တဲ့ပုဂ္ဂိုလ်ကလည်းဘုရားဖူးလို့မရ။နောက်တစ်ခါကိုယ့်ရဲ့စိတ်ကိုခန္ဓာကိုယ်ကနေမခွာနိုင်တဲ့ပုဂ္ဂိုလ်ကလည်းဘုရားဖူးလို့မရ။ဒီ၄ချက်နဲ့ညှိပြီးဆိုရင်တော့ဘုရားဖူးတဲ့နေရာမှာခက်ခဲဖြစ်ပါတယ်။
ံပါတ်1ယုံကြည်မှုမရှိဘူးကိုမာလင်းနှမိတ်ကြီးတော့အားကောင်းနေတယ်ပို့တော်မေလို့လှုပ်တဲ့အခါမှာစိတ်ထဲမှာငါရမှရပါမလားဖြစ်မှဖြစ်ပါမလားဟုံးမှဟုတ်ပါမလားစိုးရိမ်စိတ်တည်များနေမယ်ဆိုရင်လည်းမရတတ်ဘူးကဲယုံကြည်မှုတော့ရှိတယ်အလင်းနှမိတ်မရှိဘူးဆိုလို့ရှိရင်လည်းဖျားဖူးလို့မရဘူးဖျားဖူးတဲ့နေရာမှာအခက်အခဲဖြစ်တတ်တယ်အဲ့တော့ဒီအလင်းနှမိတ်ဆိုတာကတချို့ယောဂီတွေရှင်းနိုင်ပုံမှာလဲလျှောက်ပါတယ်ပေါ့နော်တရားထုတ်စင်မှာတော့အလင်းနှမိတ်မရဘူးဖျားဖူးလိုက်တဲ့အခါမှာအလင်းနှမိတ်ကရောက်လာပြီးတော့မှဖျားမြင်ကွန်းတွေတွေ့တာမျိုးတွေရှိတယ်ပေါ့နော်အဲ့တော့ဒါကြောင့်မို့ဦးဇင်းတို့အလင်းနှမိတ်မရတဲ့ပုဂ္ဂိုလ်တွေပဲစိတ်နဲ့သာလျင်ဖို့ဆိုပြီးတော့မှဒီလိုခိုင်းပါတယ်ဘာလို့လဲလို့ဆိုလို့ရှိရင်စိတ်ကိုစေစားလိုက်တဲ့အခါမှာအလင်းနှမိတ်ကပေါ်လာပြီးတော့မှဖျားမြင်ခွန်းတွေတွေ့နိုင်လုံးဖို့ပေါ့။နောက်ဒါကြောင့်မို့အလင်းနှမိတ်မတွေ့တဲ့ပုံစံတွေကလည်းပဲအလင်းနှမိတ်မလာသေးလို့ဆိုပြီးတော့မပို့ဘဲမနေပါနဲ့။စိတ်ကိုသာလျှင်ပို့လိုက်ပါ။ဟိုမှာဖျားစီရောက်တော့မှအလင်းနှမိတ်ရောက်လာပြီးတော့ဖျားမြင်ခွန်းတွေတွေ့နိုင်မြင်နိုင်ပါတယ်။အဲ့တော့အလင်းနှမိတ်မရဘူးဆိုလို့ရှိရင်လည်းပဲဖျားပူရတာခက်ခဲဖြစ်တယ်။နံပါတ်3ကတော့ဒါအရေးကြီးဆုံးပဲ။ဖျားဖူးပုံဖူးနည်းကိုနားမလည်ဘူးဆိုရင်လည်းဖျားဖူးရတဲ့နေရာမှာခက်ခဲဖြစ်ပါတယ်။အဲ့တော့ဖျားဖူးသင်္ကန်းစာဆိုတာကဦးဇင်းတို့ဆရာနဲ့ဒါယောဂီပေါ့နော်။လက်ပွန်းတတိသွားရတဲ့ဆရာပေါ့နော်။ဆရာသမားတူ။ဟုတ်တယ်။မကြည့်ရမယ့်နေရာလေးဆိုလို့ရှိရင်မကြည့်ရမကြည့်နဲ့ပေါ့နော်။အဲ့တော့ဆရာသမားခိုင်းတဲ့အတိုင်းပဲလိုက်လာပြီးတော့မှလှုပ်ဖို့လိုအပ်ပါတယ်။ဖျားဖို့သင်္ကန်းစာပေါ်တော့ကနားမလည်ဘူးဆိုလို့ရှိရင်လည်းပဲရှင်းရှင်းလင်းလင်းမေးဖို့လိုအပ်တယ်ပေါ့နော်ဦးဇင်းတို့တရားစစ်တဲ့အခါမှာမေးရတာအဆင်မပြေလို့ဆိုလို့ရှိရင်လည်းပဲပေါ့နော်မေးဖြေကဏ္ဍမှာတာပေးလို့ရတယ်ဖျားဖို့ပုံဖူးနည်းကိုနားလည်ရမယ်နောက်တစ်ခါနံပါတ်3ကစိတ်ကိုမခွာနိုင်ဘူးယုံကြည်မှုလည်းရှိတယ်မိုက်လေးတွေပိတ်ပြီးထားပါနော်ယုံကြည်မှုလည်းရှိတယ်အလေးနှမိတ်လည်းရှိတယ်ဖျားဖို့ပုံဖူးနည်းလည်းနားလေတယ်သို့တော့စိတ်ကိုပို့လိုက်တဲ့အခါမှာခန္ဓာကိုယ်ကနေပခွာနိုင်အမိတ်စီပဲစိတ်ကဖြစ်နေတယ်နာသီးပြားစီမှာပဲစိတ်ဖြစ်နေတယ်ခန္ဓာကိုယ်မှာပဲစိတ်ကဖြစ်နေတယ်အဲ့တော့စိတ်ကဒီခန္ဓာကိုယ်ဒီမှာပဲပေါ့နော်ရှိနေတဲ့အခါမှာစိတ်မထွက်တော့ဖျားမြင်ကုန်လည်းပဲမတွေ့တော့ဘူးပေါ့နော်ဒီလေးချင်းနဲ့ညှိပြီးဆိုရင်တော့ဖျားဖူးတဲ့နေရာမှာခက်ခဲဖြစ်တတ်ပါတယ်အဲ့တော့ခက်ခဲဖြစ်သည်မဖြစ်သည်ဖြစ်စီပေါ့နော်ဖူးလို့ရသည်ဖြစ်စီဖူးလို့မရသည်ဖြစ်စီကိုယ့်ရဲ့တာဝန်ကိုယ့်ရဲ့အလုပ်ကတရားအထုတ်ရမှသာလျက်ကိုယ့်ရဲ့အလုပ်ဆိုပြီးတော့မှဒီလိုလေးခံယူပြီးတော့တရားအထုတ်နေဖို့လိုအပ်ပါတယ်ဦးဇင်းတို့ခဏခဏပြောပါတယ်နမိတ်ရတာမရတာကိုယ့်အလုပ်မဟုတ်ဘူးတရားရတာမရတာကိုယ့်အလုပ်မဟုတ်ဘူးဖျားဖူးလို့ရတာမရတာကိုယ်တော့မဟုတ်ဘူးကိုယ့်ရဲ့အလုပ်ကိုယ့်ရဲ့တာဝန်ကဒီနေ့သင်ခန်းစာဝါယူဝါမတ်မှတ်ခိုင်းတာတယ်ဝါယူဝါမတ်မှတ်ဖို့ဝါယူဝါမတ်မှတ်လို့မဟုတ်လင်းနမိတ်လာပြီးဆိုလို့ရှိရင်စိတ်ညွတ်ပြီးတော့ဖျားဖူးလိုက်လို့ဖျားဖူးလိုက်ရုံပဲဒါလေးပဲခံယူချက်ထားဖို့ပဲလိုအပ်ပါတယ်အဲ့တော့သူများတွေတော့နမိတ်မြင်နေပြီငါမမြင်ရကောင်းလားဆိုပြီးတော့စိတ်တမချနဲ့စိတ်ပြည့်စရာမလိုဘူးသူများတွေတော့ဖျားဖူးလို့ရပြီငါဖူးလို့မရသေးဘူးလားဆိုပြီးတော့လည်းစိတ်ထဲမှာဘာမှမဖြစ်နေပေါ့နော်ဆိုလိုတာကတော့အလင်းနှမိတ်နဲ့ပတ်သက်ပြီးတော့လည်းဘယ်ကောင်းထဲမှာစိတ်ထဲမှာဝင်တော့ဝင်ပုံမထားနဲ့ဘုရားဘုရားနဲ့ပတ်သက်ပြီးတော့လည်းစိတ်ထဲမှာဝင်တော့ဝင်ပုံမထားနဲ့အရှင်းပဲထားရမယ်ဘာလို့လဲဆိုရင်ဒါပန်းတိုင်မဟုတ်သေးဘူးဒါလေးတိတာဖို့လိုအပ်တယ်ပန်းတိုင်မဟုတ်သေးဘူးလမ်းစဉ်ပေါ်မှာရှိနေသေးတယ်ပန်းတိုင်ကဘာလဲဆိုရင်ဥပဒနာရှုရမယ်ခန္ဓာရဲ့ပြည့်ပြည့်မြင်ရမယ်နောက်မသိဖို့စိတ်ဖြစ်ရမယ်ဒါပန်းတိုင်အဲ့တော့ပန်းတိုင်မဟုတ်သေးဘူးလမ်းစဉ်မှာပဲရှိတာနမိတ်မရယုံနဲ့ငါစိတ်တက်ကြစရာမလိုဘူးအလင်းနမိတ်ဖျားဖူးလို့မရတာနဲ့ငါစိတ်ပြတ်သွားစရာမလိုဘူးငါရဲ့အလုံးငါရဲ့တာဝန်ရင်ကပေးလိုက်တဲ့သင်္ကန်းစာတွေပေါ့နော်စိတ်အီးအီးလေးနဲ့ကြိုးစားရှုမှတ်ဖွားများအထုတ်နေဖို့ဒါလေးကိုယ့်ရဲ့အလုံးကိုယ့်ရဲ့တာဝန်ပေါ့နော်ကောင်းတဲ့မှာဘာမှဝင်တော့ဝင်ဖို့မထားဘဲနဲ့စိတ်ကိုအရှင်းECC နဲ့ပေါ်များအထုံနေဖို့လိုအပ်ပါတယ်ကိုကကိုရဲ့အိမ်မှာနေစဉ်နေတိုင်းတရားအထုံနေတာကိုကမြတ်စွာဘုရားရှင်ကိုတော်မြတ်ကိုဓမ္မနဲ့ကျေးဇူးဆက်ပြီးသားဖြစ်သွားတော်တယ်ပေါ့နော်မြတ်စွာဘုရားရှင်ကိုတော်မြတ်ကိုဓမ္မနဲ့
ကျေးဇူးဆက်ခွန်ရတာပဲပေါ့နော်နေစဉ်နေတိုင်းကိုဘဝိုင်းဝမတ်တီပတ်တီပေါ့နော်ဒါမြတ်စွာဘုရားကိုဓမ္မနဲ့ကျေးဇူးဆက်တာဗုဒ္ဓံတို့တိပေါ်တယ်ဒါဓမ္မနဲ့ကျေးဇူးဆက်ခွန်ရတာပဲပေါ့နော်နောက်တစ်ခါဒီမှာတလားတရားစကံဝန်နေဆိုလို့ရှိရင်တရားထုတ်တယ်ပေါ့နော်စိတ်တည်ငြိမ်အေးလာတယ်ဒါလေးတွေကကိုယ်တွေအမြတ်ဖြစ်ပါတယ်ပေါ့နော်ဒါကြောင့်မို့ဘုရားပူလို့မရတဲ့ပုဂ္ဂိုလ်တွေကလည်းစိတ်တကြစရာမလိုဘူးစိတ်ညစ်စရာမလိုဘူးဝါယဝမမမဲလိနမိလာပြီဆိုလို့ရှိရင်တော့ဘုရားပူကြည့်မယ်ပေါ့နော်စိတ်ကိုအရှင်းလေးထားပြီးတော့ဖူးဖို့လိုအပ်ပါတယ်မနေ့ကဘုရားဘုသင်္ကသာသင်ပေးတဲ့အခါမှာအတိတ်ကမှတ်ရမယ့်အချက်နှစ်ချက်ပြောထားပါတယ်စိတ်ရောက်လျင်နမိတ်ရောက်သည်စိတ်ကြည်လျင်ဉာဏ်ကွန်းကြည့်သည်စိတ်ကိုရောက်အောင်ဖူးဖို့လိုအပ်ပါတယ်ရောက်သွားတဲ့အခါမှာလည်းပဲစိတ်တွေမလှုပ်ရှားပဲနဲ့เอซิซิเนี่ยติติญญญๆเลยทาပြီးတော့ဖူးဖို့လိုအပ်ပါတယ်ဘုရားဘုကံကိုပို့တယ်ဆိုတာလေးကိုပို့တာလည်းမဟုတ်ဘူးနမိတ်ကိုပို့တာလည်းမဟုတ်ဘူးစိတ်ကိုပို့ခြင်းဖြစ်ပါတယ်ကိုယ့်ရဲ့စိတ်ကိုဒါလည်းလူကိုယ်တိုင်ရောက်သွားတကယ်သူစိတ်မှာအာယုံပြုတ်ပြီးတော့ပို့လိုက်မယ်ဆိုရင်အိမ်ကဘုရားလည်းဖူးရမှာပဲရက်ွက်ထဲကဘုရားလည်းဖူးရမှာပဲလူပြည်ကဘုရားလည်းဖူးရမှာပဲနှစ်ပြည်ကဘုရားတွေလည်းအကုန်လုံးပူရမှာပဲဖြစ်ပါတယ်စိတ်ထဲမှာတခုတတိပြုဖို့ရာကအင်္ဂါဘုရားတော်ဖူးလို့ရပြီရက်ွက်ဘုရားကတော့ဝေးသွားပြန်ပြီငါတမာတိအားလိုက်နိုင်ပါမလားဒီတွေးတွေဖယ်ထားဖို့လိုအပ်ပါတယ်ကဲရက်ွက်ဘုရားတည်းမဟုတ်တော့ဘူးအနေနဲ့ရက်ရက်ကဘုရားတည်းဖြစ်လာပြီထပ်ဝေးသွားပြန်ပြီငါရမှာရပါမလားဒီတွေးတွေဖယ်ထားဖို့လိုအပ်ပါတယ်စိတ်မှာဝေးတယ်နီးတယ်ဆိုတာမရှိပါဘူးအနေလေဒီစိတ်ပဲအဝေးလေဒီစိတ်ပဲအင်္ဂါဘုရားဖူးလေဒီစိတ်ပဲရက်ွက်တရားဘုရားဖူးလေဒီစိတ်ပဲပေါ့နော်မြမပြည်အနဘုရားဖူးလေဒီစိတ်ပဲစိတ်မှာနီးတယ်ဝေးတယ်ဆိုတာမရှိဘူးပေါ့နော်အင်္ဂါဘုရားဖူးလို့ရတာနေတူကျန်တဲ့ဘုရားတွေလည်းပဲဖူးလို့ရတော့မှာပဲဖြစ်ပါတယ်ကိုယ့်ရဲ့ဘက်ကတော့စိတ်ကိုအေးအေးဆေးဆေးနဲ့တည်တည်ငြိမ်ထားပြီးတော့ဖူးဖို့လိုအပ်ပါတယ်ဘုရားဖူးသင်္ကန်းစာဆိုတာကပထမနေ့မှာခက်တယ်ဒုတိယနေ့မှာလွယ်တယ်တတိယနေ့မှာတော့အလွယ်ဆုံးဖြစ်သွားတယ်ဒါလေးသတိပြုပါပထမနေ့မှာခက်တယ်ပို့တဲ့အခါမှာရတစ်ချက်မရတစ်ချက်စိတ်တရားလည်းလှုပ်ရှားမြင်တယ်လို့ဖြစ်လိုက်မမြင်တယ်လို့ဖြစ်လိုက်ဝါသွားလဲပုံသွားလဲစိတ်တိုင်းမကြဘူးမရတာမျိုးလဲဖြစ်နေတတ်တယ်နည်းနည်းခက်တတ်တယ်ဒုတိယနေ့ရောက်တော့ပထမနေ့တည်းပို့ရလွယ်လာပြီတတိယနေ့ရောက်တော့အလွယ်အကူဆုံးဖြစ်သွားပြီပေါ့နော်ဒါကြောင့်မို့ပထမနေ့မရလဲဒီနေ့သင်္ကန်းစာကိုလှုပ်ပါဒီနေ့သင်္ကန်းစာမရလဲပဲနောက်ရက်သင်္ကန်းစာတွေလှုပ်ပါစိတ်အလုပ်ဖြစ်တည်အတွက်မို့ပေါ့နော်စိတ်ကလေးဒါလေးပြုတ်ပြင်းပြောင်းလဲပြီးတော့ပြုလိုက်မယ်ဆိုရင်ဘုရားဘုသင်္ကန်းစာဆိုတာအားလုံးရတော့မှာပဲဖြစ်ပါတယ်ပေါ့နော်ဒါကြောင့်မို့ဒီနေ့ဘုရားဘုသင်္ကန်းစာဆက်လက်ပြီးတော့ပူကြရမှာဖြစ်ပါတယ်ဒီနေ့ပူရမယ်ဖရာတွေကတော့ရန်ကုန်မြို့ရဲ့ရွှေတကုံဖရာ။နောက်ရေလေကြောက်တန်းကပေါ့နော်တန်လင်းရေလေကြောက်တန်းကကြိုက်မော်ဝင်းကြိုက်မော်ဝင်းလို့ခေါ်ရမှာတာပဲရေလေကြောက်တန်းဖရာပေါ့နော်။အဲဒါရေလေကြောက်တန်းကဖရာပေါ့ရေလေတွေကဖရာ။နောက်တစ်ခါပကိုးရွှင်ဘော်တော်ဖရာ။ဒီသုံးစုဖူးခဲ့ပါပေါ့နော်။ရွှေတကုံဖရာဖူးရမယ်တန်လင်းရေလေကြောက်တန်းဖူးရမယ်ပကုရှင်ဘောတော်ဖရာဖူးရမယ်မေတ္တာဘောကွန်တောင်းရမှာကရွှေတကုံဖရာကိုဆောင်းသောနတ်ဖောင်းတို့တိလကောင်တန်လင်းရေလေကြောက်တန်းဖရာကိုဆောင်းသောနတ်ဖောင်းတို့တိလကောင်ပကုရှင်ဘောတော်ဖရာကိုဆောင်းသောနတ်ဖောင်းတို့တိလကောင်ကျမ်းပါကြပါစေချမ်းသာကြပါစေရှင်တိကျွန်ုပ်တို့သည်ကျွန်ုပ်သည်ဖရာတွေကိုလာရောက်ရေဖူးမြော်မိဖြစ်ပါသည်ဘာမှမနှောက်ယှက်ပါဘူးဖူးမြော်ယုံတက်တက်ပါဖူးမြော်ခွန်ပြုပါဆိုပြီးတော့မေတ္တာဖို့ခွန်တောင်းပါမေတ္တာဖို့ခွန်တောင်းပြီးသွားပြီးဒီသုံးစုတည်းကဘယ်ဘုရားကိုအရင်ဆုံးဖူးမှာလဲကိုဖူးမဲ့ဘုရားစီကိုစိတ်ကိုပို့လို့ပို့လို့ပါတယ်အဲ့တော့ပြီးလိုက်တာကတော့သုံးစုပဲကိုကအားမရဘူးဆိုလို့ရှိရင်ရန်ကုန်ဘက်မှာခိုင်းတာတာဖြစ်တည်တော့မို့ရန်ကုန်မှာရှိတဲ့ကဘာကြီးဘုရားတို့ဆွဲတော်တို့ကြောက်တော်ကြီးတို့ဘိုးတထောင်တို့ပေါ့နော်ရန်ကုန်ဘက်ဘုရားတွေအကုန်ဖူးမဲ့ဆိုရင်လည်းဖူးလို့ရပါတယ်ဒီလေကြောက်တမ်းမှာနိနာမှာရှိတဲ့ဘုရားတွေဖူးမယ်ဆိုရင်လည်းဖူးလို့ရပါတယ်။ဘကိုးမှာရှိတဲ့ဘုရားတွေအကုန်လုံးဖူးမယ်ဆိုရင်လည်းဖူးလို့ရပါတယ်။သို့တော့တရားလျှောက်တဲ့နေရာမှာတော့ဒ
ဒီသုံးစုကိုပဲရှင်းပြရပါမယ်မိမိတို့တခြားဘုရားတွေဖူးကျင်တယ်ဆိုရင်တော့ဖူးလို့ရပါတယ်ပေါ့နော်ဘကုံမြို့ဘောကဘုရားတွေဖူးလို့ရတယ်ရန်ကုန်မြို့ဘောကဘုရားတွေဖူးလို့ရတယ်ရေတဲ့ကြောက်တန်းကဘုရားတွေဖူးလို့ရတယ်ကြံတဲ့မြို့ကဘုရားတွေတော့မဖူးပါသေးနဲ့အဲ့တော့အဲ့ဒီသင်္ကန်းစားကနောက်ရက်တရောက်တော့ရောက်လာပါလိမ့်မယ်ပေါ့နော်မန္တလေးမှာရှိတဲ့ဘုရားတွေမုံရွာမှာရှိတဲ့ဘုရားတွေပေါ့နော်တခြားတိုင်းနယ်ပြည်နယ်မှာရှိတဲ့ဘုရားတွေတော့မဖူးပါနဲ့哦မိမိတို့ဖူးကျင်တယ်ဆိုရင်ဒီသုံးစုအပြင်ဒီသုံးစုနဲ့အတူဒီရှိတဲ့ရန်ကုန်တဲကဘုရားတွေအကုန်ဖူးကျင်လည်းပဲအကုန်ဖူးလို့ရတယ်ရေလဲကြောက်တန်းတန်လျင်မြို့မှာရှိတဲ့တန်လျင်မြို့အနီးနားမှာရှိတဲ့ဘုရားတွေဖူးကျင်တယ်ဆိုရင်လည်းအကုန်ဖူးလို့ရတယ်ပဲခူးမြို့မှာရှိတဲ့ဘုရားတွေအကုန်ဖူးကျင်တယ်ဆိုရင်ဖူးလို့ရတယ်ပေါ့နော်အတိတ်ကဖူးကြရမှာကတော့ဒီသုံးစုပဲဖြစ်ပါတယ်ဒါကြောင့်မို့ဒီနေ့ဒီသုံးစုကိုဘုရားပုဂံဆက်လက်ပြီးတော့ဖွံ့ဖြိုးခြင်းဖြင့်ဗုဒ္ဓံတုတ္တိဘာဝနာဖြစ်နိုင်ပါစေလို့ပြောကြရင်တရားဒီကိုကြွယ်ပါတည်းသာဓုသာဓုသာဓုပါတယ်သာဓုသာဓုသာဓုပါအရှင်ဘုရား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 ဘု